ကိုညင်ညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါကဲကျွန်တော်တို့ digital နဲ့လည်းတင်မယ်ဗျာလူလည်းတွေ့ပြီးတင်မယ်ဒါမှမဟုတ်ကျွန်တော်တို့စာရေးတဲ့ကိစ္စမှာကျွန်တော်တို့ထပ်ပြီးတိုးချက်လို့မရတော့ဘူးso so so ready ပဲကျွန်တော်တို့အခု online မှာစာရေးတယ်ပျော်လို့ရေးတယ်ဝါသနာပါလို့ရေးတယ်ဒါပညာရင်းနဲ့ဆိုင်တဲ့ကျွန်တော်တို့ကျမ်းပြုစုတဲ့အဆင့်မျိုးမဟုတ်ပဲねဝါသနာလည်းပါရမယ်စိတ်ဝင်စားမှုလည်းရှိရမယ်စာရေးတာနဲ့လှုပ်လို့အောင်မဖြစ်နိုင်ဘူးလားအများကြီးဖြစ်နိုင်တယ်ကွာအများကြီးဖြစ်နိုင်တယ်အခုအဲ့ဒါလည်းပြောရအောင် English လို့ပြောရအောင် enhancement မှာပေါ့ enhancement ဆိုတော့ဖြည့်စွက်တာပေါ့ဘာလို့ဆိုတော့ဟိုကျွန်တော် ခုန MOC အကြောင်းဖတ်တယ်နော်ကျွန်တော်အဲ့ summary ထဲမှာကြီးထားတာရှိသူတို့ရေးထားတယ်1440လောက်ပါတဲ့ဘာဖြစ်သွားလဲဆိုလို့ရှိရင်တက်ကရက်ထောင်းရလေးဆက်လာပါတော့။ textbook တွေပေါ်လာတဲ့အခါကျတော့ paper လည်းအရှင်မဆိုင်ခွင့်ပြုလိုက်ပါတော့။ textbook တွေပေါ်လာတဲ့အခါအဲ့တော့စာတင်တဲ့လူကပြောတယ်ပါတော့။အကြောင်းတွေတော့ပြောက်တော့ပါတော့။ textbook တွေပေါ်လူက textbook ပဲဖတ်ပြီးတော့ခြားတော့မှာပဲဆိုလို့။ဒီကိစ္စကကြောက်လို့မဟုတ်ဘူး။အခုဆိုကျွန်တော်ကြည့်တယ် textbook တွေ enhancement classroom enhancement classroom နဲ့မှာပုံပြီးတော့ဖြစ်လာ။အခုဆိုလည်း digital education online education enhancement တွေဖြစ်လာတယ်။အခုတော့မှကျွန်တော်ရဲ့တက်ကရက်တွေအကြောင်းတွေမှာရှိရှိရနောက်ပြီးတော့ကျွန်တော်တို့ဂရီထားမိရရှိတယ်။let's say ပါတော့a professor ပြောကျွန်တော်အခုကြောင်းတော့တက်တယ်တက်တယ်မဒီနေ့ကျွန်တော်မတက်နိုင်တက်နိုင်မယ် professor ပုံမှာတော့ပြီးတော့ဒီ recording လုပ်တာလုပ်ခိုင်းနေဟေးယန် I don't think you can make it ဒါလေးကြည့်လိုက်ဒါလေးကြည့်ဒါပြည့်တော့ assignment ကျွန်တော်ပြန်ကြည့်တယ် it's good တချို့နေရာကျွန်တော်လွတ်သွားတယ်ပြန်ရက်ပြီးကြည့်လို့ရတယ်မင်းလည်းဖြစ်တယ်ဒါပေမဲ့ professor နဲ့လည်းတွေ့လာတယ်တွေ့တယ်နောက်နေ့ကျတော့ hey professor ညာ professor ရှင်တွေအရင်ကောင်းတယ်ဒါပေမဲ့အင်္ဂါလေးကျွန်တော်မရှင်းဘူးဒါတော့ဆိုတာ enhancement ဖြစ်သွားတယ်ဟုတ်ပြီနော်အဲ့လိုပဲမဟုတ်လည်းမနော်နောက်မဲ့ professor နဲ့မရှင်းဘူးနောက်ထပ်တစ်ခုပြောဆိုလို့ရှိရင်ပြန်ပြောပြလို့ရတယ်ဒါမျိုးလေးနေဆိုလို့ရှိရင်အရင်အကျိုးရှိတယ်ဆိုတော့ဒါကိုကျွန်တော်တို့တွေကပြိုင်ဘက်တစ်ခုလိုမျိုးယူဆပါနေတယ်ကိုယ်အားဖြစ်မဲ့ဖြစ်ဆွတ်တဲ့အရာတစ်ခုလိုကျွန်တော်ယူဆအရင်ကောင်းတယ်ကြံသေးတယ်မြန်မာပြည်မှာကျွန်တော်ငယ်ငယ်တုန်းကချိလိုက်တယ်ချိလိုက်တယ်အရင်အားမလို့အောင်ဖြစ်တာအဝေးသိ distance education ဆက်စပ်မှရဆောင်တယ်ကတော့ရလာချိအရင်ငယ်ဘာမှလုပ်လို့ဘယ်သူမှလက်တက်တယ်ကျွန်တော်မယူဆအောင်အဲ့လိုအဝေးသိ education မဆောင်ဘူးပြောလို့ရှိရင်ဒါရီကိုကျွန်တော်တို့ဒီပြောလိုက်တဲ့ digital education ဒါကိုကျွန်တော်တို့ကောင်းကောင်းဝင်စားမှာနော်engage လုပ်နေရတယ်ဒီလိုမျိုးတစ်ဖက်သက် passive plan တွေပေါ့ကျွန်တော်ပြောတယ် passive plan တွေမဖြစ်ဘူး active plan အပြန်အလှန်တောင်းနေအခုစရင်ကျွန်တော်လည်းကိုပြောတယ်ပြောတော့ခါမှအောက်မှာ comment တွေတက်လာဒါ active တယ်ဒါမျိုးပေါ့နော်ဒါမျိုးတွေမလုပ်နိုင်ဘူးဆိုအခုစရင်ဘာဖြစ် print media ကြာရှုံးသွားတယ်နော်ကျွန်တော်အစ်စကလုံးတော့မတင်ဘူးဒါပေမဲ့ပြောရပါ print media မှန်တယ်မကြံတော့ဘူးတိတ်မကြံတော့ဘူးအဲ့ဒါတွားပြီးဟာလောက်ကြပါလောက်ကြပါပြောမဟုတ်ဘူး this is a paradigm the new paradigm ခက်ကပြောင်းနေဒါကြောင့်လည်းကျွန်တော်တို့ခက်ပြောင်းနေခေပြောင်းတဲ့အချိန်မှာအဲပြောင်းတာသွားပြီးတော့အမိလိုက်တယ်ဗျ။မပြောင်းနိုင်လို့ရှိရင်နိုကီယာလိုဖြစ်သွား။ We didn't make any mistake. အဲ့လိုမျိုး။အဲ့ဒါက mistake ။ဘာလို့လဲ?အပြောင်းလေးကိုမချိနိုင်။အခုဆို apology apple ဆိုလဲဟိုဟာလေးပြောင်းလို့မဖြစ်ဘူး။သူတို့လုံးဝမကြည့်ထွက်နိုင်ဘူး။ Right innovation မရှိတော့ apple ဆိုလဲအခုဆို China မှာဖြစ်တဲ့ share ignite ဖြစ်ကြပါရဲ့။ဒါမျိုးတွေဖြစ်သွားတယ်။ဆိုတော့ကျွန်တော်တို့က we need to keep innovating. ပုဂ္ဂိုလ်လည်းအမြဲတမ်းပြင်ပြောင်းနိုင်မှာလို့လို့လဲ။အခုအဝိသ education ကျွန်တော်မှသာပါနော်။ကျွန်တော်မှသာခွင့်ရရတယ်။ကျွန်တော်လည်းစိတ်ကိုလိုလိုနိုင်မယ်လို့ရှိရှင်။ဘိုးစိတ်အများကြီးကြောင်းပေးပေးရှင်။လုံးဝ active line နဲ့ဖြစ်အောင်ကျွန်တော်လုပ်ချင်။ Okay, here's the thing. ကျွန်တော် proposal ပြရလိုက်နော်။အခုဒီမှာအားလုံးနဲ့ကျွန်တော်ကြည့်။ proposal ကျွန်တော်ပြအောင်အခုလည်းကျွန်တော် face မှာလည်းဘိုးစိတ်ကိုကျွန်တော်ပြရလိုက်။အခုကျွန်တော်ပြ။အခုကျွန်တော်ဒီပြင်နာမှာကျွန်တော်ဖတ်နေစောင်းရှိတယ်။ Okay, ကြည့်လိုက်အောင်။ Twelve ပဲလား။ Okay, တမီးတို့ Twelve ပဲလား။ကျွန်တော်အဲ့မှာ online လေးကိုကျွန်တော်တင်ပေးထားလိုက်မယ်နော်။ဒါမှမဟုတ်တို့ဝင်ဖတ်လိုက်ရ။ဖတ်ပြီး Okay, submit တော့ဘယ်လောက်ကြည့်လိုက်။ဒီလိုကြည့်လိုက်။ကြည့်ပြီးတော့ Okay, ကြည့်ပြီး Okay, ကိုကြီးရေ submit တော့ကျ။ submit တော့ set နဲ့ကတော့ပြောထားရပါဘူးနော်။Did you work on the first one yet? အဲ့မေးတယ်လို့ထင်တယ်။ပြောစမ်းပါ။ဟုတ်ပြော။ပြောရမှာတော့လည်း तू ပြောနေတယ် channel တွေကဝိုင်းချိနေတယ်။ချိနေတယ်။မှန်တာပေါ့။ That's good. That's the thing. အဲ့လိုဖြစ်ရ။အခုအဲ့လိုမဟုတ်ဘူး။ဆိုတော့အဲ့ဒီဘက်မှာတမီးတို့ကြောင့်ကျွန်တော်ပြောလို့ရှိရင်တို့ educate တယ်လို့ပြောချင်ဘူး။တို့မျက်စိဖွင့်ပေးဖို့လို့။တို့ exposure ရှိဖို့လို့။အပြစ်မှအများကြီးပြောင်းနိုင်တယ်။တခါလာလို့ရှိရင် e-portal, e-government. အခုချိန်ကြီးကျွန်တော်ဝင်ချိတယ်။ကျွန်တော်အခုမြန်မာပြည်မှာ spec နဲ့မှာဖွင့်ကျွန်တော် online banking လုပ်တယ်ဟာဒီလည်းစိတ်ပြတ်ဖို့ပေါ့ပို့စီရည်အများကြီးပဲပြီးတော့ဘာမှလည်းမဖြစ်တာအခုကျွန်တော် online banking ခွင့်လာကျွန်တော်3ရက်ရှိပြီးစောင့်ကျွန်တော်စီဘာမှမပေါ့ပဲအဲ့လိုမျိုးဆိုတော့ဒီမှာပြမှာ internet နဲ့ပတ်သက်ပြီးလဲတော်တော်လေးလည်းဟိုဖြစ်နေပြီမတွင်ကျယ်သေးဘူးနော်ဆိုတော့ဟိုကဒါတွေပြောရရင်တော့ complaint လို့တော့ပြောတာမဟုတ်ပါဒါတွေကကျွန်တော် frustration ပေါ့နော်စိတ်ထဲမှာအားမလို့အောင်ရဖြစ်တဲ့အပိုင်းလေးပေါ့ digital education ကိုကျွန်တော်တို့ကအစ်စ်နေရရလည်းမဟုတ်တိသန့်ရရလည်းမဟုတ်ကျွန်တော်တို့က enhancement ဖြစ်ဆွတ်ချက်တစ်ခုနဲ့လုပ်မယ်ဆိုရင်ကျွန်တော်တို့ခက်ပြောင်းတော့မှာတစ်ခုဖြစ်လာတယ်။အဲ့ဒါကျွန်တော်လေ့စားချက်။ကျွန်တော်ထပ်ပြီးတော့တစ်ခုပြောလို့ရတာတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ဟို digital နဲ့လည်းမတင်ဘူးဗျာ။နော်။ online လို့ video နဲ့လည်းမတင်ဘူး။
ီ Facebook ဒီ social media နဲ့တင်လို့ရတဲ့အပိုင်းတစ်ခုရှိတယ်အဲ့ဒါဘယ်လိုမျိုးလဲဆိုတော့ကိုဆရာရအောင်နေပြီးတော့ post တစ်ခုပေးလိုက်မိကုန်နေမေးချလိုက်အောက်ကနေဖြေလာလိုက်အဲ့ဒီမှာအိမ်စာကိုအဲ့ဒီလုံးကိုလှုပ်ွားလို့မရဘူးလားမရဘူးလားဆိုတော့ရရနိုင်တယ်ဒါပေမဲ့ကိုဘာဖြစ်မလဲဆိုလို့ရှိရင်ပြောလို့ရှိရင်ခုံမင်းခုံနေစကားလို့တကားပေါက်ခွင်လာအမှတ်ကြီးလောက်ပါလာတယ်အခုအဲ့တော့ channel ခုနကပြေချာတယ်ပြေချာတော့လူတွေစစ်တော့စစ်တော့ပြီးတော့အဲ့လိုလုပ်မယ်ဆိုတော့ဗျာမဟုတ်လို့ရှိရင်ပြတ်တော့ရှုပ်လို့ရေးချင်တာမျိုးရအောင်တကယ်စာလို့ချင်တယ်လေနောက်ဆက်ဖြစ်တာလေအဲ့လိုမျိုးအဲ့တော့အဲ့ကို channel နဲ့လို့စစ်တော့ဖြစ်နေလို့ရင်သူ post နဲ့တူတာတကယ်လို့ပြောလို့ရှိရင်အေးအေးသင်ယူချလာအေးအေးသင်ယူချမြောက်မင်းပြောနေတာဟိုအဆင်မပြေဘူး first one နဲ့ second one နဲ့ third one နဲ့ပြောတော့ဒါဆိုလို့ရှိရင်သူတို့လည်းပြေးစားပါနဲ့လို့လို့အရင်ကောင်းပါတယ်ကောအဲ့လိုဟာမျိုးတွေဖြစ်နေလို့ရှိရင် conference တွေလည်းလုပ်လို့ရ forum တွေလည်းလုပ်လို့ရတယ်ပုံပြီးကောင်းတယ်အခုကခုခက်ကတော့ဖြစ်လဲကိုကြီးတတိထားပြောင်းကျွန်တော်တို့ blog တွေပဲတည်သွားပြီကျွန်တော်ရှင်က blog တွေအာ blog တွေကျွန်တော်အားလုံးက blog ဆိုပြီးတော့နောက်ပိုင်း facebook ပေါ်လာ facebook ပြောင်းလာကြွရှေ့ blog ကကောင်းပါတယ် blog ကိုပဲပြန်တက်သွင်းမယ်ကျွန်တော်လည်းကောင်းပါတာ blog ပြန်တက်သွင်းမယ်ပေါ့မဖြစ်ဘူးအဆောက်ကျွန်တော်ပေးချာသွားတယ်ဒါလုံးဝအစ်စ်ပြောင်းသွားတယ်ကျွန်တော်ဘာလုပ်ချင်လဲကျွန်တော်စာရေးချင်တယ်ကျွန်တော်အသိပညာဝေမျှချင်တယ်ကျွန်တော်အနေနဲ့ blog တော့ဘာတော့ကျွန်တော်စဉ်းစားစရာမလိုအဓိက platform ခုရှိတယ်တော့ကျွန်တော် facebook ပြန်လာကျွန်တော်စာပြန်လေးတာဒီ facebook တစ်ချိန်ချိန်မှာပျောက်သွားနိုင်တယ်ကျွန်တော်တစ်ခုနဲ့ပေါ်လာလို့ရှိရင်နောက်တစ်ခုနဲ့လိုက်မှာအခုကျွန်တော် digital education အခုကျွန်တော်ဘာလို့စဉ်းစားလဲဆိုလို့ရှိရင် usually ကျွန်တော် I'm shy ဒါပေမဲ့အခုကျွန်တော်ပြောင်းလာတဲ့အခါကိုကျွန်တော်ဗာတိထားမှာဖီလော့ဂင်းနဲ့ဖြစ်လာ။ဒါဖီလော့ဂင်းနဲ့ကျွန်တော်ပညာတွေကျွန်တော်ပြန်ဝင်ပြင်မယ်။ကျွန်တော်အားလုံး package တွေမှာစဉ်းစားထားတယ်။ဒါကြောင့်မလို့ကျွန်တော်အဲ့ဒီ package ကိုကျွန်တော်စပြီးတော့ကြိုးစားတယ်။ကောင်းတယ်ကောင်းတယ်ဟုတ်ကဲ့။ကိုကြီးတို့ပြောတာမျိုးလည်းဖြစ်နေဖြစ်လာတယ်။ကျွန်တော်ဒါ brainstorm လုပ်နေကြတာ။ That's good တော့ဖြစ်လာလိမ့်မယ်။ဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ဝိုင်းဝန်းပြီးတော့ prepare လုပ်ရပါမယ်နော်။ဟုတ်ကဲ့။ခုကျွန်တော်ထပ်ပြီးတော့ပြောချင်တဲ့အဆုံးသတ်ပိုင်းလေးပါပါနော်။လူသားမျိုးဆက်တစ်ခုမှာကိုကိုတိုင်းပေါ့နော်အောင်မြင်ဖို့လိုသလားဒါမို့အနောက်ရဲ့မျိုးဆက်ကိုမြင့်တင်ပေးဖို့လိုသလားအဲ့နှစ်ခုမှာဘယ်တစ်ခုကပိုပြီးအောင်မြင်နိုင်တယ်လဲဘယ်တစ်ခုကပိုအောင်မြင်နိုင်လဲဘယ်တစ်ခုကပိုပြီးအောင်မြင်လာနိုင်တယ်လဲလို့မေးလို့ရှိရင်ကျွန်တော်တို့ငယ်ငယ်တော့ပါပေါ့နော်လူငယ်ဘဝကိုပြန်တွေ့လိုက်အခုလူငယ်တစ်ချက်လို့ရှိရင်လူငယ်ဘဝထင်းနေကြပါမှာကျွန်တော်ဘာတွေ့ရလဲသိလားငါကြီးလာတဲ့တည်းကကဘာကြီးကိုကြောင်းနဲ့ပြတ်နေစတယ်ပြေမှန်ပါဗောအမိနဲ့တွေ့ကြကျွန်တော်လည်းတွေ့ကြအဲ့တွေ့ရဖြည်းဖြည်းချင်းကြည့်လိုက်ခါမှာနောက်ကြတော့ကဘာကြီးကိုပြောင်းလဲဖို့နေတယ်ကွာကိုကိုကိုပြောင်းလဲဖို့မနေ့ကျိုးစားခါမှန်ပါဗောကိုကိုပြောင်းလဲခြင်းအနေစားရမှာဟုတ်တယ်အဲ့လိုမျိုးဖြစ်တာပါနော်ဆိုတော့ကျွန်တော်တို့ခုနကကိုမိတဲ့မိကောင်ကပေါ့မှာလေကိုပြောင်းလဲခြင်းနော်ကိုတက်လဲရေးကြည့်တယ်နောက်တက်လဲရေးကြည့်တယ်ဒါပေမဲ့ realistic ကိုပေါ့နော်ကိုနဲ့နေဆက်ဆောင်ပါတယ်ကိုကိုကိုကောင်းအောင်လုပ်ပါကိုကိုကိုမြစ်တာထိုင်အောင်လို့ကိုကိုကိုအေးချမ်းအောင်လေကိုကိုကိုအဆင်ပြေအောင်မြင်အောင်တပြားလူမထိခိုက်စေနဲ့အောင်မြင်ကိုစူးစမ်းလို့ဆက်လို့ရှိရင်ဒါအလိုအလျောက်တောင်းဝန်းကျင်ပြုစမ်းပြီးသားဖြစ်တာဒါအပြင်ကိုကနေတစ်ဆင့်တခြားတောင်းဝန်းကျင်နဲ့အကျိုးပြနိုင်တဲ့တက်နိုင်တော့အကျိုးပြအဲ့ဒါဆိုလို့ရှိရင်အများကြီးဖြစ်လာနာမည်ကြီးရတာလည်းရှိတယ်ဗျအဲ့ဒါပါလဲဆိုတော့အခု chicken soup ဆိုတာလေဖတ်ဖို့မလို့တိုက်တန်းဖတ်ဖို့လေလူတစ်ယောက်ကကန်းကျင်မှာသွားနေတယ်နဲ့ကန်းကျင်မှာတောင်းတနေတဲ့ကျန်ကားလေးတွေကိုဒီတော့ပြန်ပြချတမင်ကြောင့်လည်းပြောင်းနေကျန်ကားရအများကြီးပဲအဲ့လိုဘာလုပ်နေလဲကျန်ကားတွေတောင်းတင်နေရကျွန်တော်ကြီးလက်ပြချတယ်ဒီတော့အများကြီးလားညက်လို့ပြချတယ်ဘာထူမှလဲအဲ့အဲ့လိုကကျန်ကားလေးတောင်းဖောက်ပါတယ်တခြားကျန်ကားတွေတောင်းတယ်ဒါပေမဲ့ဒီကျန်ကားလေးတော့ထူရရပြချတယ်အဲ့လိုပေါ့နော်အဲ့တော့ကျွန်တော်တို့အများကြီးကိုစဉ်းစားတယ်ခေါ်လို့နေတာမှန်တယ်ကိုကြီးလုံးနေတော့လို့ကျွန်တော်လုံးနေတော့လို့ဘာဆိုလို့ရှိရင်သူ့အောင်ထိရောက်ပါလေအဲ့တော့ကျွန်တော်တို့ generation generation ရေးကြည့်တာကြည့်တာပေါ့ရေးကြည့်တာပေါ့အဲ့ generation for you ကိုကျွန်တော်စဉ်းစားပြီးတော့လက်ရှိလုပ်နေတဲ့အားအလုံးတွားပြီးပြောရင် pressure တွေ peak လာတာမကောင်းပေါ့ပါပါနေတယ် glucose ရှိတာပြပြရှင်ရှင်တော့ဒီလိုလုပ်နေရင်ကျွန်တော်ရအတူတူဖြစ်လာတယ် English စကားမျိုးရှိတယ် you just take care of the penny power to take care of right တပောင်းစုမယ်ဆိုရယ်ဆိုတပဲနေတပဲနေဆိုတော့ use side ဆိုတာသူကတပောင်းစုပြီးတော့ဖြစ်သွားတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်ဟုတ်ကဲ့ပြောချင်တာတော့ဒီပါဟုတ်ကဲ့ကျွန်တော်မေးခွန်းလေးတစ်ခုရှိရဲကျွန်တော်ဆွဲဆွဲတင်လိုက်မယ်ဟုတ်ကဲ့ခုနကျွန်တော်တို့အကြံပေးလိုက်တဲ့ကျွန်တော်အကြံပေးလိုက်တဲ့အထက်မှာမေးခွန်းကိုတင်လိုက်အောက်ကနေအင်စာလို့ဆိုတဲ့အပိုင်းကိုတယောက်ကဝင်ပြီးတော့မှမေးခင်တယ်ကျွန်တော် Facebook မှာ close group ပေါ့နော်လူတက်မှတ်ထားတဲ့ group အဖွဲ့နဲ့လုံးဝမဖြစ်ဘူးလားတဲ့အာဆရာရောင်ဖြေပေးပါဗျဟုတ်ကဲ့ပါနော်
အဲ့လိုမေးလိုက်တဲ့အကောလည်းကျွန်တော်ကျေးဇူးတင်ပါတယ် close group အခု close group တွေအများကြီးရှိနေပါတယ် close group တွေမှာဟိုကိုကတော့ course လိုနဲ့ကိုပါနော်ဆွေးနွေးရအပိုင်းလေးတွေရှိတယ်ဒါပေမဲ့ကျွန်တော်သတိထားမိသလားပေါ့နော်အဲ့ close group တွေမှာအခုကျွန်တော်မြန်မာဟိုဒီ view ရောက်မှာဆိုရင်ဒီရောက်မှာ view promise community တစ်ခုရှိ close group အဲ့ထက်မှာတော့အကောင်တော့အဲဘယ်သူကဘယ်သူပြန်မယ်ဘယ်လိုပါများပါနော် information တွေ share ရှိအဲ့ဒီအပိုင်းကိုစာတင်တဲ့အပိုင်းပဲပြောင်းနိုင်မှာစေကောင်းတယ်ဗျကျွန်တော်စိတ်ဝင်စားဖြစ်နိုင်ခြင်းရှိတယ်ဘာလို့ဆိုတော့ခုနောက်လိုပြောတော့ကျွန်တော်လူတက်လိုက်တဲ့သဘောနဲ့ဖြစ်သွားတယ် close group အဲ့ close group မှာစဉ်စဉ် admin နဲ့ moderator တို့အစစ်စစ်သွားမှာပေါ့နော်တစ်ချိန်မှာကျွန်တော်တို့ foreigner လုပ်ဖြစ်ပြီဗျာ foreign kick ကိုပြီးတဲ့လူရှိကောင်းရှိပါမယ် foreign kick မှာဆိုလို့ရှိရင်တော့ဖြစ်လဲဆိုတော့ကိုက topic တစ်ခုနဲ့ threat တစ်ခုခွင့်နဲ့ threat ပါနော် let's say ပါဗျာ attack computer နဲ့ mac computer sorry ပါနော် my bad attack computer နဲ့ pc computer ဘယ်ဟာပိုကောင်းလဲကျွန်တော်ဘယ်ဟာသုံးသိမ့်လဲ threat ကအောက်ခက်ကြီးဝိုင်းရေးကြဝိုင်းရေးကြဝိုင်းရေးကြအဲ့ထက်မှာလာပြီး voice လာလို့လိုက်လို့ဆိုလို့ရှိရင် moderator ထားပြီးတော့တတိပေးချက်ချလိုက်အဲ့လိုဟာမျိုးကောင်းစင်တွေဖြစ်သွားတော့ကျွန်တော်တို့တွားလိုက် foreign ရောက်သွားရောက်သွားတဲ့ခါကျတော့ဟုတ်ကဲ့စိတ်ကလိုက်ကြည့်ရရထို့လိုပဲ Facebook မှာလည်းကျွန်တော်အဲ့လိုတွေ့တယ်ရတယ်ဗျကျွန်တော်တို့စိတ်ကိုယ်ကြီးဖြစ်ဖြစ်စုပြီးတော့သွားခုနကကျွန်တော်ပြောသလိုကျွန်တော်တို့ကျန်ကားလေးတစ်ကောင်ဆက်ကောက်ကြတယ်ကြာတော့ကောင်းတယ်အဲ့လိုမျိုးလည်းလုပ်ကြည့်တယ်ဟုတ်ကဲ့နောက်တစ်ခုကျတော့အကြံပေးချက်တစ်ခုလေးကျွန်တော်ဖတ်ပြမယ်ဟုတ်ကဲ့ပါလေကိုကီမွန်2ကအကြံပေးတာပါနော်ကြားဖူးတဲ့စကားတစ်ခုရှိပါတယ်တဲ့မင်းကဘာကြီးကိုပြောင်းလဲခြင်းတယ်ဆိုရင်အရင်ဆုံးမင်းကိုမင်းအရင်ပြောင်းလဲပါတဲ့ကဘာကြီးကသူ့လိုလိုပြောင်းလဲလာလိမ့်မယ်တဲ့အဲ့ဒါကျွန်တော်ဆွေးနွေးသွားပြီးပါပြီအဲ့အတွက်ကိုကီမွန်2ကိုကျေးဇူးတင်တယ်ကျွန်တော်ပြောချင်ပါတယ်အဲ့ကိုရန်ကအဲ့ဒီအပိုင်းလေးမှာဘာများဖြည့်ဆွတ်ပြောနိုင်အောင်မလဲအဲ့ဒါနည်းနည်းကွာဟိုပြောရရင် variation ပါလားမျိုးမျိုးနဲ့တည်းဟာကိုချင်းကပ်ထားတဲ့ပုံစံမျိုးရှိတယ်အဓိကကတော့ဘာပဲပြောင်းလဲပြောင်းလဲကွာကိုနဲ့အပိုင်ဆိုင်ဆုံးရကိုအနိုင်ဆုံးရအဲ့ဒါကိုကိုယ်တိုင်ပဲဖြစ်နေပြောရလို့ရှိရင်ကျွန်တော်ဒါစကားကြီးတစ်ခုနဲ့ပြောပြမယ်နော်ဒါကျွန်တော်လည်းဘုရားဘာသာပြောပြတယ်မြတ်စွာဘုရားတကယ်လို့အကောင်းဆုံးပြောင်းလို့ကြိုးစားပြတယ်တကယ်လို့အကောင်းဆုံးပြောင်း perfect ပြောင်းလို့ကြိုးစားပြီးတော့ဆက်လာဒါကိုသူအားလုံးပြန်ပြီးဖြတ်လို့ပါဟုတ်ကဲ့သဘောလေးပါနော်ဒါကိုလည်းကျွန်တော်အင်ဆန်မထားဘူးဒီလိုပဲကျွန်တော်တစ်ခါကြားလို့ရှိရင်ဆရာတော်ကြီးတွေသူချီကျွန်တော်ဆရာပြိုင်တယ်ပါအရင်ကျေးဇူးတင်တယ်သူတို့ကိုယ်တိုင်နဲ့သူတို့မေတ္တာတတ်တဲ့နေနာကိုကြိုးစားတယ်သူတို့အသက်ရှင်နေတယ်မှာသူများတဲ့မေတ္တာတတ်တဲ့အာနေနာအောင်ပါနော်အာမြောက်ဖြန့်လို့ပါတယ်ခါကြရလို့ဆိုကျွန်တော်စိတ်ကိုပူလောင်လာလို့ရှိရင်သူတို့တရားလေးတွေမှာလည်းကျွန်တော်အရင်ကျေတယ်လို့ပဲကျွန်တော်ဟိုအလေးစားအားကျရတဲ့အဖို့ရဲ့အမားရဲ့ရှိရင်တော့အောင်မြင်တဲ့လူတွေရှိတယ်သူတို့တွေဖြန့်နေတယ်လို့ပဲသူတို့အောင်မြင်ခဲ့ရတယ်သူတို့ရဲ့ကြောက်ရွံ့နေတာတွေဒါလေးတွေသူတို့တွေပြန်ပြီးဖြန့်နေတာပြန်သွားပြီး inspire လောက်ရတာဒါကိုချစ်ပြဟုတ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ကလည်းဘယ်လိုမျိုးပြင်ပြောင်းလဲရမလဲဆိုတော့ကျွန်တော်အခုချိန်မှာကဘာကြီးကိုဖြစ်တယ်ပြောင်းလဲဖို့ဆိုတော့မစားနိုင်မထက်ဘူးအဲ့ဒါလည်းကျွန်တော်တက်မတက်တော့တနည်းနဲ့တနည်းကျွန်တော်ကိုဘယ်လိုပြင်ပြောင်းလဲရမလဲဆိုတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်အားလုံးကတူတူဖြစ်သွားတယ်မဖြစ်လာဘူးဆိုရင်ကျွန်တော်ကြောင်ရင်းရမှာလေဒါကျွန်တော်ဒီလောက်နဲ့လုပ်နိုင်မှာပေါ့နော်အဓိကကတော့ကျွန်တော်လုပ်နိုင်အောင်မလုပ်ဘူးဆိုရင်ဒါကျွန်တော်ကိုကျွန်တော်မဖတ်လို့တက်ကျွန်တော်လုပ်နိုင်ဟုတ်ကဲ့တယ်လုပ်နိုင်တယ်လို့လုပ်တယ်ဖြစ်တဲ့လောက်ဖြစ်တယ်အဲ့ဒါဆိုရင်တော့ကျွန်တော်ချိန်မရဘူးဒါကြောင့်လည်းဖြစ်မှာဟုတ်ကဲ့ကိုရောင်ရင်ကျွန်တော်တို့အစီအစဉ်လေးကိုအဆုံးသတ်ဖို့အချိန်လေးရောက်လာပြီကျွန်တော်ရဲ့ lightning round လေးနဲ့ကျွန်တော်အဆုံးသတ်ချင်တာပါနော် challenging main course ကိုကျွန်တော်စချင်ပါတယ်ဆက်ရအောင်အသက်60မှာဖြစ်ချင်တဲ့ဆရာရန်အောင်ရဲ့ဘဝကဘယ်လိုမျိုးလဲကျွန်တော်ပုံဖြစ်ရှင်ပြန်ပြောပြချင်မှာမချလိုက်ဘူးအသက်60မှာကျွန်တော်ဖုန်းကြီးဝင်မယ်လို့ကျွန်တော်စဉ်းစားတာကောင်းလိုက်တာဆရာရန်အောင်ရဲ့ဘဝမှာအားတက်ဆုံးဖြစ်ခဲ့တဲ့စကားတစ်ခုဘုသူစီကကြားခဲ့လဲဘာစကားများဖြစ်ခဲ့လဲแชร์ပေးပါဦးကျွန်တော်စကားပေါင်းများစွာတော့ကြားခဲ့ပြီလေဘုသူစီကပြောခဲ့ဘူးလဲဆိုလို့ရှိရင်ကျွန်တော် negative တဲ့ negative နဲ့စမ်းနော်အားတက်ဆုံးစကားမဟုတ်အားမတက်ဆုံးစကားကြားခဲ့ဘူးလေဟုတ်ကဲ့မင်းဘာမှဖြစ်လာမှာမဟုတ်ဘူးပြန်ပြောပြီးကြည့်ပါဦးမင်းဘာမှဖြစ်လာမှာမဟုတ်ဘူးမင်းဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒါကိုဘလို့လက်ခံလိုက်လဲအဲ့ဒါကျွန်တော်မလက်မခံနိုင်လားကျွန်တော်လက်မခံဘူးပြန်ကျွန်တော်ကပုံကိုတစ်ခုဖြစ်ကိုပြန်တယ်ကျွန်တော်ယူထားတယ်ကျွန်တော်ဒီတဲ့ကိုရောက်လာတယ် There's a purpose for my life ပါနော်ကျွန်တော်ဘဝတစ်ခုဆိုတော့ရွေးချက်တစ်ခုရှိရမယ်ဆိုတာရှိတယ်အဲ့တော့မင်းဘာမှမဖြစ်လာဘူးဆိုတဲ့ဟာကိုကျွန်တော်လက်မခံနိုင်တယ်ကျွန်တော်တစ်ခုခုပြန်တယ်အဲ့တော့ခုနအားတက်ဆောင်စကားဆိုကျွန်တော်မအားတက်ဆောင်စကားအများကြီးပါခုနကလည်းစတိချော့ပြောတယ် stay hungry stay foolish ဒါနဲ့ကျွန်တော်အားတက်ဆေးတာကျန်ကားလေးလွတ်ပစ်လိုက်တယ်ဒါနဲ့အားတက်ဆေးတာယူရီယံမြင့်တာထားပါဒါဆိုလို့ရှိရင်ကိုယ်နိုင်ကောင်းလွတ်လိုက်တယ်ဒါနဲ့အားတက်ဆေးတာဒါနဲ့ကျွန်တော်ကို
တခါလေးပါဗျာတရားတော့ခွေပြင်းဘာမှမလုပ်ချင်အဲ့ကျွန်တော်ငေါက်ကနေကျွန်တော်ထားထိုင်စီရဆိုတာမင်းဘာမှဖြစ်တော့မှာမဟုတ်ကောင်းလိုက်တာဗျာဒါမျိုးကအတူယူသင့်ပါတယ်ဒီလိုအဖြေမျိုးကျွန်တော်မကြားဘူးသေးပါဘူးကဲနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုတော့မဟုတ်သေးဘူးနော်တစ်ခုကြံသေးတယ်ဆရာရန်အောင်ရဲ့အားနည်းချက်ကဘာများဖြစ်မလဲကျွန်တော်အားနည်းချက်ကကျွန်တော်ကြက်လို့လည်းရှိမှာလို့သိတယ်ကျွန်တော်ဆွဲလန့်ချတယ်ဆွဲလန့်ချအဲ့ဆွဲလန့်ချကျွန်တော်အားနည်းချက်တစ်ခုဖြစ်နေအခုကိုဖြစ်သွားလို့ရှိရင်ခါတချို့အဲ့ဒါကိုကျွန်တော်ဆွဲလန့်ပြီးတော့ကျွန်တော်ဒီထဲမှာစိတ်ထဲမှာပုံလေးလေးနဲ့ပြောရရင်လွတ်မချနိုင်ဘူးလွတ်မချနိုင်တယ်အဲ့ဒီအရာတွေကဖြစ်သွားဆိုကျွန်တော်ပြန်ပြီးတော့ပူလောင်စေတယ်နောက်ကျစေဆုံးရှုံးစေတယ်ဖြစ်စေအဲ့တော့ကျွန်တော်အဲ့အစွဲလန်းချီတောင်ကိုလည်းကျွန်တော်ရှော့လို့ကျွန်တော်ဆက်အဲ့ကျွန်တော်ရဲ့အားလေးချက်ဖြစ်နေအားသာချက်လို့လည်းပြောင်းလို့ရအဲ့လိုအစွဲလန်းချီပြီးတော့ကျွန်တော်ကောင်းပါလို့ကျွန်တော်ပေါ်မှာခက်ခဲကျွန်တော်အောင်မြင်ခဲ့ပြီလေဒါပေမဲ့အဲ့အစွဲလန်းချီတာရဲ့အချက်ကျွန်တော်ဆုံးရှုံးခဲ့ပြီအဲ့ဒါကျွန်တော်ဖွဲ့ချလိုက်လို့နော်ခံစားချက်တွေနဲ့ပတ်သက်လို့ကျွန်တော်အစွဲလန်းချီလို့ကျွန်တော်ပို့ချောကျွန်တော်ဒီပေးရအဲ့ဒါကျွန်တော်ရဲ့အားလေးချက်ဖြစ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲနောက်ဆုံးတစ်ခုပါကွယ်လွန်ပြီးသားဖြစ်တဲ့စာပေဂီတအနုပညာရှင်နိုင်ငံရေးခေါင်းဆောင်ဆရာရန်အောင်အတွက်ဆိုလို့ရှိရင် Professor Doctor ပေါ့နော်တိုဒီမဟုတ်ပညာရေးနဲ့ပတ်သက်တဲ့အထွတ်ထိပ်ပုဂ္ဂိုလ်တစ်ယောက်လောကမှာမရှိတော့ဘူးတွေ့ခွင့်ရမယ်ဆိုဘုဒ္ဓတွေ့ခြင်းလဲဘာမေးခွန်းမေးခြင်းလဲ That's good. ကျွန်တော် Helen Keller နဲ့တွေ့ခြင်းလဲကောဖြည်းဖြည်းလေးပြန်ပြောပါစီဘာလို့လဲမသိဘူး Helen Keller Helen Keller ကျွန်တော်ကြားဘူးတယ်ဟုတ် Helen Keller အကြောင်းကိုအရင်ဆုံးလေးပြောပြပါဦးကျွန်တော်သိတယ်ဒါပေမဲ့ပြိတ္တသိအောင်လို့ Helen Keller ကဘယ်လိုမျိုးလူလဲ Helen Keller မျက်စိမမြင်ဘူးဟုတ်ပြီငွေကြေးတူတာပေါ့နော်မျက်စိမမြင်ကြအောင်ဒါပေမဲ့သူ့မှာသူပညာရုပ်တူတာဖြစ်သွားတယ်လှူလာပြီးတော့သူကမျက်နှာမြင်စာပေသူဖတ်ပြီးတော့နောက်ဆုံးမှာသူကစာပေတွေကတော့ပြည့်စုံနေတယ်အခြားသူတွေကလည်းသူက exam ဆက်ထားနေတယ်ဆိုတော့လူတယောက်မှာကြားဖို့မှာပါမြန်မာစကားမျက်စိတစ်လုံးလားဆုံးကြပြောတယ်အဲ့လိုမျိုးလေဆိုတော့ဒီမျက်စိနားနှစ်ဖက်လုံးဆုံးရှုံးတာမျက်စိတစ်လုံးဆုံးရှုံးတာမျိုးကြီးရယ်ဆိုတော့အဓိပ္ပာယ်တက်ရောက်တာမျက်စိရတံခိုးတက်တာမှန်ပါဗောအများကြီးတစ်ဖက်ရောက်ဒါပေမဲ့သူကဟိုကဲလာဘွားကိုရှော့မပေးရှော့မပေးလဲနော်သူကိုယ်တိုင်နဲ့ဆက်တက်အောင်တယ်နော်ရှားလူတွေကလည်းသူကစောက်အောင်စီရောက်ခဲ့ဒါမျိုးတွေဖြစ်တော့ကျွန်တော်အရင်လေးစားတယ်အရင်လည်းအောက်ကြတယ်ဒါခါလေးကြောက်လို့ရှိရင်ကျွန်တော်ဆိုကျွန်တော်ကျောင်းရှင်းမှုတွေလည်းပါစိတ်ပြတ်လာစေရှင်ဒါအဲ့ခံခဲ့လောက်မျက်စိလည်းမကြည့်ဘူးဟောအင်းအကြောင်းကြီးဘာမှမဟုတ်သေးပါဘူးဘာမှမဟုတ်သေးဘူးကိုကိုတည်းဆိုတဲ့ဟာသူကိုအရှိမအများကြီးလုတ်ပြသွားတယ်ဆိုတော့ဟုတ်ကဲ့အဲ့ခဲ့လောက်ဆိုတော့မေးချင်ပါတယ်တွေ့လို့ရှိရင်မေးချင်ပါတယ်ပေါ့နော်ဒီသူ့ကိုကျွန်တော်တွေ့ချင်တာသူ့ကိုကျွန်တော်ဖတ်ပြရစော်တယ်နော်ဆိုရေးဆိုတော့ဒီမသိခံကြည့်လို့ရှိရင်ဒီလိုမသိရပါဘူးနော်ဟောဒါရေးဆိုတော့ဒီစကလုံးတွေပြတ်မှတ်ရတယ်ညံ့ခတ်ခဲ့ခဲ့တယ်အဲ့တော့ကျွန်တော်သူ့ကိုမေးချင်တာဖြစ်ရှိတယ်အခုလိုမျိုးမျက်စိမမြင်တဲ့ပြောင်းနေတယ်ပေါ့နော်ဒီဘက်ထဲရောက်လာတဲ့အခါမှာဘယ်ယာကဒီလောကကြီးပြန်ရင်ဆိုင်ခြင်းစိတ်တွေစပေါ်လာစေခဲ့တာလေဘလို့စိတ်ဆော့စိတ်ရဲ့ဆုံးအားကြောင့်ဒီလောကကြီးပြန်ပြီးတော့ရင်ဆိုင်ခြင်းစိတ်တွေဖြစ်ပေါ်လာခဲ့တာလေဆိုတော့ကျွန်တော်စဉ်းစားချင်တယ်အဲဒီစကားကတော့ကျွန်တော်အများမှတ်ထားချင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အောက်မှာလည်း Helen Keller ကိုတည်တဲ့ပရိသတ်တွေပေါ်လာပါတယ်သူတို့စာဖတ်တဲ့လူတော်တော်များများတည်ပါတယ်ဟုတ်ကဲ့အခု Helen Keller ကိုတည်တဲ့မန်နွေနွေထွန်းကျွန်တော်ကျေးဇူးတင်အောင်ဒီနေရာလေးကျွန်တော်ပြောချင်ပါတယ်တကယ်ဟိုလေ့လာထားသူပါဟုတ်ကဲ့အခုလောကိုနေမီတောင်ကြီး channel ပါအကြောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အကျိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းနေတတ်တယ်ဆိုရင်တော့ subscribe နဲ့ live လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ကြံလဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်း channel ကြပါစေ